မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကြန့်ခိုင်ရင်းနဲ့စကားစဘဲခြေလန်းကိုလှမ်းမလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ကပြီးခဲ့တဲ့ရက်ပိုင်းမှာပဲဒီစစ်တပ်ကမွေးထားတဲ့ကြန့်ခိုင်ရေးပါတီဟာတတိယအကြိမ်ညီလာခံကိုကျင်းပလိုက်တာတွေ့ပါတယ်ဒီညီလာခံမှာပဲခေါင်းဆောင်ပိုင်းပြောင်းလဲတွေလုပ်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီလိုအချိန်မှာပေါ့လေအခုလိုအချိန်ဆိုတာတိုင်းပြည်နိုင်ငံရေးပြက်နေတဲ့အချိန်လို့ပြောလို့ရပါနိုင်ငံရေးပြက်နေတဲ့ဒီလိုအချိန်မျိုးမှာဒီကြန့်ခိုင်ရေးပါတီကဘယ်ခြေလန်းကိုလှမ်းဖို့ပြင်ဆင်နေတယ်လဲဒီညီလာခံရဲ့နောက်ွယ်မှာရောဘာတွေရှိနိုင်မလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစပြီးဆွေးနွေးပေးပါအောင်ကောဆိုကျွန်တော်ကတော့ဒီကိုကျော်ကဒီမေးခွန်းကိုမေးတဲ့အချိန်မှာနံပါတ်1စဉ်းစားမိတာတော့ကျွန်တော်တို့နှစ်ယောက်အနေနဲ့လူချိုက်အနည်းဆုံး subject ကိုကျွန်တော်တို့ပြောရမှာပေါ့နော်။ဘာကြောင့်လဲဆိုတော့စစ်ကောင်စီလို့ပြောလိုက်တယ်နောက်တစ်ခုကတော့ဒီကြက်ကိုင်ပုံမျိုးရေးပေါ့နော်။ပါတီလို့ပြောလိုက်ပြီဆိုရင်မြန်မာနိုင်ငံမှာလူချိုက်အနည်းဆုံး subject တွေဖြစ်နေတာ။ဆိုတော့ဒါတို့ဘယ်ခြေလမ်းကိုလှမ်းနေလဲပေါ့နော်။ကြက်ကိုင်ပုံမျိုးရေးပါတီပေါ့နော်။မြန်မာနိုင်ငံမှာ2010တုန်းကတော့သူကအစိုးရဖြစ်ခဲ့တဲ့ပါတီဖြစ်တယ်စစ်တပ်ရဲ့ကြောထောက်နောက်ခံကိုအပြည့်အဝရထားတဲ့ပါတီလည်းဖြစ်တယ်ပေါ့နော်စစ်တပ်မွေးစားထားတဲ့ပါတီပေါ့နော်အဲ့ဒီပါတီရဲ့အနာဂတ်နဲ့သူခြေလမ်းပေါ့နော်အဲ့ခြေလမ်းလှမ်းတဲ့ခါမှာလည်းသူကအခုလိုစစ်ကောင်စီနဲ့စစ်တပ်ရဲ့ထောက်ခံမှုကိုမရပဲသူကသွားလို့မရအောင်ဆိုတော့ကျွန်တော်အထင်ရှားတွေ့ရတာဖြစ်တယ်ဆိုတော့အခုလောလောဆယ်ကျွန်တော်ဒီ debate တွေ့ရတာကတော့ဒီပါတီတွင်းမှာရှိတဲ့ပါတီ Congress မှာအပြောင်းလဲရှိတယ်ခေါင်းဆောင်ပိုင်းအပြောင်းလဲရှိတယ်လိလာသူအများစုမျှော်လင့်ထားတဲ့အတိုင်းပဲဥခင်ယိုဂရာဖြစ်နေတင်မြောက်တာကျွန်တော်တွေ့ရတယ်ဥတန်တင်သူနေရာဥက္ကဋနေရာနေနှုတ်ထွက်တာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာယာရုအပြောင်းလဲတွေရှိတဲ့အချိန်မှာဥယျာဉ်တော့ကဒုတိယဥက္ကဋတွေဖြစ်တဲ့ဦးမြတ်ဟိန်းတို့ဦးလာထွန်းတို့ရှိတယ်ဒါပေမဲ့အဲ့ဒီနေရာမှာ vice chair တနေရာမှာလည်းလစ်လက်နေတာတွေ့ရတယ်ပြီးတော့ trade train မှုနေရာမှာလစ်လက်နေစေဆိုတာတွေ့ရတယ်ပါတီစီဝေးကတော့ပြီးသွားပြီပေါ့လေဆိုတော့ဒီနေရာအရေးကြီးဆုံးနေရာလစ်လက်နေရတယ်ဘာကြောင့်လဲဆိုတာကိုကျွန်တော်တို့သတင်းစာဆရာတွေထဲမှာမေးခွန်းထုတ်နေတဲ့အချိန်ပေါ့လေဒါပေမဲ့ကျွန်တော်တို့အခုဥက္ကဋဖြစ်လာတဲ့ဥခင်ယူကြည့်မယ်ဆိုရင်တော့သူကဦးတန်းရွှေလက်ထက်မှာရဲချုပ်လုပ်ခဲ့တယ်နောက်ပြီးတော့နဝတနာဖစစ်ဆိုးရရဲ့လူယုံတစ်ပတ်ဖြစ်တယ်ပြီးတော့တမရဦးသိန်းစိန်ရဲ့လက်ထက်မှာဆိုရင်လာဝကဝင်ကြီးတောင်ဝင်ကိုယူခဲ့တယ်ပေါ့နော်ဒါပေမဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီအတိုက်အခံပါတီဖြစ်သွားတဲ့အချိန် NLD ပါတီအစိုးရဖြစ်သွားတဲ့အချိန်မှာတော့ဥခင်ကြီးဟာဒီပြည်တွင်းမှာရှိတဲ့ဒီ NLD ပါတီကိုတိုက်ခိုက်ဖို့အတွက်လှုံ့ဆော်မှုတွေစုပူမှုဖြစ်အောင်လုပ်တဲ့ကိစ္စတွေမှာအဓိကနောက်ွယ်ပါဝင်ခဲ့တယ်ဆိုတော့ရေးသားချက်တွေဆွဆွဲချက်တွေအများကြီးရှိတာကိုကျွန်တော်တို့ပြန်လည်ရှာဖွေတွေ့ရှိရမှာဖြစ်ပါတယ်။အဲ့ဒီရေးသားချက်တွေကိုလည်းဝင်းကြီးဟောင်းဖြစ်ခဲ့တဲ့ဦးစိုးသိန်းကိုယ်တိုင်ကမှတ်တမ်းတွေရေးသားခဲ့တာမျိုးကျွန်တော်တွေ့ရတာပေါ့နော်။အခုရွေးကောက်ပွဲကိုပြန်ကြည့်မယ်ဆိုရင်စစ်တပ်ကိုယ်တိုင်ကအခုလိုလူချမ်းမင်းသားတွေကိုလိုလားတင်နေတာကိုတွေ့ရတယ်။နောက်ပြီးတော့ USDP မှာလည်းအမာလိုင်းကနေပြီးတော့ဦးတန်းသေးကိုပြော့ညံ့နေဆိုပြီးတော့တွန်းချပြီးတော့အမာလိုင်းဖြစ်တဲ့ဥခင်ကြီးကိုပြန်တင်တဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရတာပေါ့နော်ဥခင်ကြီးကစစ်ကောင်စီမှာလည်းဒီလွန်ခဲ့တဲ့3လ4လအချိန်အထိလာဝကဝင်ကြီးရာတို့သူကတောင်းထမ်းဆောင်ခဲ့တာဖြစ်တယ်အဲ့ရာတို့ကနေပြီးသူ့ကို cabinet reshuffle မှာဖြုတ်ပြီးနောက်ပိုင်းမှာဆိုရင်လည်းသူ့ကိုပဲရက်ခိုင်ဖွံ့ဖြိုးရေးမှာပြန်ပြီးခန့်တော်မယ်ဥက္ကဋ္ဌနေအောင်ပြန်ယူနိုင်နေဆိုတော့ကောလာဟလာတွေကတစ်ပြေးခဲ့တာဖြစ်တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါကိုပြန်ပြီးချုပ်မယ်ဆိုရင်တော့စစ်တပ်နဲ့ကြန့်ခိုင်ရေးကြားမှာပူပေါင်းလှုပ်ရှားမှုတွေပိုပြီးများလာနိုင်တယ်စစ်ကောင်စီကိုယ်တိုင်လည်းပြည်တွင်းမှာအတိုက်ခံတွေလက်နက်ကန်စန့်ကျင်မှုတွေအများအပြားခံနေရတဲ့အချိန်လည်းဖြစ်တယ်ဒီချိန်မှာစစ်ကောင်စီအနေနဲ့သူ့ရဲ့ဖွားပတ်တော်ပါတီတစ်ခုဖြစ်တဲ့ကြက်ခိုင်ဖွံ့ဖြိုးရေးနဲ့တွဲပြီးတော့ဒါတွေကိုစန့်ကျင်ဖို့ဒါတွေကိုပူပေါင်းပြီးတော့နှိမ်နှင်းနိုင်ဖို့တော့စူးစမ်းမခြေလမ်းတစ်ခုလို့ကျွန်တော်တွက်လို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့စစ်ကောင်စီနဲ့စစ်တပ်ကလည်းအခုချိန်မှာအားနည်းနေတဲ့အချိန်ဖြစ်တယ်။ဒါကြောင့်သူ့ရဲ့ဖွားဘတ်တော်ဖြစ်တဲ့ကြက်ခိုင်ဖွံ့ဖြိုးရေးမှာရှိတဲ့အမာလိုင်းကိုပြန်တင်ပြီးတော့သူလိုတဲ့အားတွေကိုဖြည့်ဖို့အတွက်ခြေလမ်းပြင်တယ်လို့ကျွန်တော်တို့ယူဆလို့ရတယ်။ဒါကြောင့်ဥခင်ကြီးဥက္ကဋ္ဌဖြစ်တဲ့အချိန်မှာပြောတဲ့မိန့်ခွန်းပြန်ကြည့်မယ်ဆိုရင်ပြည်တွင်းမှာဆိုရင်လည်းဒီစစ်ကောင်စီနဲ့ပူးပေါင်းဖို့ပြည်ပမှာဆိုရင်လည်းပြည်ပကနေမြန်မာနိုင်ငံကိုဝေဖန်တိုက်ခတ်နေတာတွေကိုသူကစန့်ကျင်ဖို့ဆိုတဲ့လေတံအောင်သူကအခိုင်အမာပြောတော့ကြည့်မယ်ဆိုရင်တော့စစ်ကောင်စီအာဏာတည်မြဲရေးအတွက်ရောရှေ့လာမဲ့ရွေးကောက်ပွဲလုံးမဲ့ကိစ္စတွေအတွက်ရော
နှစ်ဖက်လက်တွဲလုံးမဲ့ခြေလမ်းလို့ကျွန်တော်တို့သုံးသပ်လို့ရပါတယ် ကြံ့ခိုင်ရေးပါတီအကြောင်းကိုပြောမယ်ဆိုလို့ရှိရင်လား2020ရွေးကောက်ပွဲမှာလားသူ့ရဲ့နေဝင်ချိန်လို့တောင်ပြောဆိုနေကြတာပေါ့လေ။ဘာကြောင့်လဲဆိုတော့2020ရွေးကောက်ပွဲမှာသူကမရှုမလကိုရှုံးနေသွားခဲ့တယ်။တော်တော်စူးစူးဝါးရှုံးနေသွားခဲ့တာဖြစ်တယ်။ဆိုတော့ဒီလိုအချိန်အခါမျိုးမှာကြတော့သူတို့ဒီလိုကြိုးပမ်းနေတာတွေကိုကြည့်ရမယ်ဆိုလို့ရှိရင်လားဒီအားပေးမဲ့ပြိသက်မရှိတော့တဲ့နေရာမှာဇက်ထောင်ပြီးတော့မင်းသားလောက်ကကြတော့မဲ့အခြေအနေမျိုးလောက်တောင်မှပဲလားပြောနေကြတာရှိတယ်။ဆိုတော့ဘာပဲပြောသူ့ရဲ့နောက်မှာဒီစစ်တပ်ရှိတယ်အနာသိန်းစစ်တပ်ရှိတယ်စစ်တပ်ရဲ့အရေးဩဇာတွေသူ့ပေါ်မှာအပြည့်အဝလွှမ်းမိုးနေတယ်ဆိုတာတော့ညင်းလို့မရပါဘူးဆိုတော့2010တုန်းကလိုမျိုးပေါ့လေအခုလဲဒီစစ်တပ်ရဲ့ဩဇာကြီးစိုးမှုနဲ့လာဘောင်းမီချွတ်တွေဝင်လာအောင်မလားဆိုတော့ဟာလဲပြောနေကြရှိတယ်ဒီဟာနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပါအောင်ကောင်းလားစစ်တပ်အနေနဲ့ကတော့2010မတိုင်ခင်အခြေအနေကိုပြန်ဆွဲယူတယ်လို့ကျွန်တော်သုံးသပ်လို့ရတော့2010မတိုင်ခင်အခြေအနေကပါလဲဆိုတော့2008နဲ့2009မှာ USDA လို့ခေါ်တဲ့လူမှုအဖွဲ့အစည်းတစ်ခုနဲ့တိစောက်ခဲ့တဲ့ကြက်ကန်ဖွံ့ဖြိုးရေးအဖွဲ့အစည်းကြီးကိုပါတီအဖြစ်အသွင်ပြောင်းခဲ့တယ်ပြီးတော့တခြားပါတီငယ်လေးတွေအပါအဝင်1990မှာအနိုင်ရခဲ့တဲ့ NLD ပါတီတွေအားလုံးချီပြီးတုပ်ပြီးတော့သူတယောက်တည်းကိုပြေးခိုင်းတာပေါ့သူတယောက်တည်းကိုပဲအနိုင်ပေးခဲ့တာပေါ့စစ်တပ်နဲ့ကြက်ကန်ဖွံ့ဖြိုးရေးပါတီရဲ့လဝါရိုက်ထားတဲ့အစီအစဉ်ပေါ့နော်အဲ့တော့ဒီနေရာကိုသူတို့ပြန်သွားဖို့စ조사တယ်ပေါ့ဒါပေမဲ့အခုချိန်ဒီမအောင်မြင်သေးတော့ကျွန်တော်တွေ့ရတယ်လို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ဖြစ်စဉ်တွေပြန်ကြည့်မယ်ဆိုရင်တော့စာဖတ်သူကြီးလို့ပြောတဲ့ဦးတန်းရွှေလက်ထက်မှာUSDA USDP ကိုတီထောင်မို့တက်ကိုအင်ဒိုနီးရှားအချိန်ချင်းတွားခဲ့တယ်အင်ဒိုနီးရှားမှာအနိုင်ရပါတီဖြစ်ခဲ့တဲ့ဂိုကာပါတီကိုသူတို့လေ့လာခဲ့တယ်ပြီးတော့နိုင်ငံရေးရောစီးပွားရေးရောစစ်ရေးရောအဲ့သုံးခုလုံးကိုသူတို့ထိန်းချုပ်နိုင်မှုအတွက်စီမံကိန်းကိုသူတို့ဆွဲခဲ့တယ်ပေါ့အဲ့စီမံကိန်းကိုဆွဲတဲ့အခါမှာ USDA USDP ဆိုတာစပြီးတော့ငွေဖွားလာတယ်လို့ကျွန်တော်ပြောလို့ရတာပေါ့နော်အဓိကတော့စစ်တပ်ကနေပြီးတော့နိုင်ငံတော်အာဏာကိုဆက်လက်ယူထားရေးဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်ဆိုတော့ကြံ့ခိုင်ရေးပါတီဒီကုနာကိုကျော်ခါပြောသလိုပဲစစ်တပ်နဲ့မျက်စက်ပစ်ထားတဲ့ပါတီဖြစ်တယ်ဒါပေမဲ့ဒီကာလတွေထဲမှာအပြောင်းလဲတချို့ရှိကြတာကိုကျွန်တော်တွေ့ရမှာဖြစ်တယ်အရင်တော့ကျွန်တော်သိခဲ့တဲ့ဦးရွှေမန်းခေတ်ဦးတန်းထေးတို့ခေတ်မှာဆိုရင်လည်းမိုးချရွှေကိုနေမို့ပဲနဲ့ဘောင်းမကျွတ်တွေမဟုတ်ပဲနဲ့အရက်သားတွေကိုပဲဆွဲသွင်းလာတဲ့ကိစ္စတွေပေါ့နော်ဒါကြောင့်လည်းကျွန်တော်တို့ဒီ2010မှာဆိုရင်USDP ကတင်တဲ့ဒုတိယသမ္မတတူကအကြက်သားဖြစ်နေတာကိုကျွန်တော်တွေ့ရတယ်။သူကတော့ဥပဆိုင်မောက်ခံဖြစ်တယ်ပေါ့နော်။တက်ခိုင်ပုံမျိုးရဲ့ဖွဲ့စည်းပုံအရဆိုရင်လေသူ့ရဲ့ဒီပါတီထဲမှာဒီခုနဘောင်းမွကျွတ်တွေအပြင်ကဝင်လာတဲ့တက်မတော်အငိမ့်စားတွေက25ရာခိုင်နှုန်းနဲ့မကျော်ရဆိုတဲ့တတ်မှတ်ချက်ကရှိပြီးသားဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါအဟောင်းဖြစ်သွားပြီ။အဲ့ဒါကမကြသေးခင်ရပဲဒီတက်ခိုင်ပုံမျိုးထဲမှာရှိတဲ့အမာလိုင်းကပြင်ခိုင်းတဲ့အတွက်ကြောင့်ပြင်လဲရပြီဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြောလို့ရတာကအခုလိုကာလမှာတော့25ရာခိုင်နှုန်းနဲ့များတဲ့ဟာလာဒီစစ်တပ်ကနေပြီးတော့ဘောင်းမကျွတ်တွေပို့ပြီးတော့ကြက်ခိုင်ဖွံ့ဖြိုးရေးဝင်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်စစ်တပ်ကမကြခင်တော့အငိမ့်စားယူခဲ့တဲ့ဒီဒုတိယဗိုလ်ချုပ်ကြီးတွေဖြစ်တဲ့ဦးအောင်စိုးနဲ့ဒီဦးမျိုးစောသိန်းတို့ပေါ့လေသူတို့ကဒီကြက်ခိုင်ရေးပါတီရဲ့ထိပ်ပိုင်းနေရာတွေကိုရောက်လာနိုင်တယ်ဆိုပြီးတော့သတင်းတွေထွက်နေတာရှိတယ်ဒီပေါ်မှာရောဘယ်လိုမြင်လဲအဲ့သတင်းကဒီ develop မအောင်လို့ဝိုင်းပြီးတော့လိုက်ကြတဲ့သတင်းတစ်ခုပေါ့နော်ဒုတိယဗိုလ်ချုပ်ကြီးမျိုးစောသိန်းနဲ့ဒုတိယဗိုလ်ချုပ်ကြီးအောင်စိုးတို့အပါအဝင်တခြားစစ်ဗိုလ်ချုပ်အရာရှိတွေကိုကြက်ခိုင်ဖွံ့ဖြိုးရေးပါတီတွေကိုဆွဲသွင်းမှုအသိကြလောက်ရှိတယ်ပေါ့နော်ဒါကြောင့်လည်းကြက်ခိုင်ဖွံ့ဖြိုးရေးပါတီမှာအရေးကြီးတဲ့ဒုတိယဥက္ကဋ္ဌနေရာတို့အထွေထွေမှုနေရာတို့လစ်ဟထားတယ်လို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့ဒါကြောင့်ကျွန်တော်ထင်တဲ့ရေတိုနဲ့ရေရှည်နှစ်ခုရှိမလားလို့ကျွန်တော်ပြောလို့ရမယ်။ဘာကြောင့်လဲဆိုတော့ရေတိုမှာဆိုရင်တော့အခုအမာလိုင်းဖြစ်တဲ့ဥခင်ရီတို့နဲ့စစ်ကောင်စီကတကယ်အမာလိုင်းဖြစ်တဲ့အခုဒီအုပ်စုနဲ့ပေါ့နော်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အုပ်စုနဲ့အလုပ်တွဲလို့ရမယ့်ကိစ္စတွေရှိတယ်ပေါ့နော်။ရတာရေတိုကိစ္စကိုပြောတာရေရှည်ကိစ္စမှာတော့ခုနဒီတဲ့ဗိုလ်ချုပ်ကြီးဟောင်းဖြစ်သွားတဲ့မျိုးစောသိန်းတို့နဲ့ရေရှည်မှာဒီပါတီကိုဆက်သွားရေးဆက်ထင်းကိစ္စတွေလုပ်မလားလို့ကျွန်တော်တို့မျှော်မှန်းသုံးသပ်လို့ရမယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့စစ်ကောင်စီနဲ့ဒီကြက်ခိုင်ရေးပါတီကိုရဲ့လက်တလောလှုပ်ရှားမှုတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့ကဒီရွေးကောက်ပွဲလှုပ်ချင်တဲ့အာတန်နေကြတဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့တိုင်းပြည်ကစစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကြောင့်ပဲတိုင်းပြည်လုံးမှာနိုင်ငံရေးမတည်ငြိမ်မှုတွေတိုင်းပြည်မတည်ငြိမ်မှုတွေ
အဲ့ဒါတွေကရင်ဆိုင်နေရတာဖြစ်တယ်အထူးသဖြင့်တော့ဒီပြည်နယ်နဲ့တိုင်းတွေမှာကြေးလက်တွေမှာအုပ်ချုပ်ရေးရန်တရားတွေကိုအကြီးကျယ်ဆုံးရှုံးထားတာဖြစ်တယ်ဆိုတော့ဒီလိုအခြေအနေမျိုးတွေမှာလူထုကလည်းထောက်ခံမှုကတော်တော်လေးကျဆင်းနေတဲ့အခြေအနေမျိုးတွေမှာရွေးကောက်ပွဲကလှုပ်ဖြစ်ပါအောင်မလားပေါ့နော်လှုပ်လို့ရပါအောင်မလားပေါ့ဒါနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပါအောင်ကောင်းဆိုနှစ်ခုရှိမှတင်တယ်ရွေးကောက်ပွဲလုံးမလားဖွဲ့စည်းပုံပြင်မလားအဲ့နှစ်ခုလို့ကျွန်တော်ထင်တယ်ရွေးကောက်ပွဲလုံးမယ်ဆိုရင်ခုနကိုကျော်ခပြောသွားသလိုပဲစစ်ကောင်စီဒီဩဂုတ်လ2023ဩဂုတ်လမှာရွေးကောက်ပွဲလုံးမယ်ဆိုတာကိုသူကြီးညာထားတယ်နိုင်ငံတကာကလည်းသူပြောထားတာဖြစ်တယ်ဒါပေမဲ့ရွေးကောက်ပွဲလုပ်ဖို့တဲ့ဒီစစ်ကောင်စီရဲ့အာဏာသိမ်းမှုဟာဒီပြင်ကြုံလာတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့လိုကြီးတဲ့အချိန်မှာကြည့်လို့ရွေးကောက်ပွဲအတင်းတွန်းပြီးလုပ်မယ်ဆိုရင်တော့စစ်တပ်ထိန်းထားနိုင်တဲ့မြို့တချို့နဲ့အုပ်ချုပ်ရေးမှုရုံးလိုနေရာတွေမှာတိုင်းနဲ့ပြည်နယ်တချို့မှာပဲရွေးကောက်ပွဲလုံနိုင်မယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်အထူးသဖြင့်ရွာတွေအများစုမှာအာဏာသိမ်းမှုမရှိတော့တဲ့အတွက်ကြောင့်ရွေးကောက်ပွဲမဖြစ်နိုင်တော့ဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့တက်ထဲမှာပဲဖြစ်ဖြစ်အုပ်ချုပ်ရေးရုံးတွေမှာဖြစ်ဖြစ်မဲပုံးထောင်လို့ရမယ်ဆိုတော့လွန်ခဲ့တဲ့1950 60လောက်ခဲ့သလိုမျိုးရွေးကောက်ပွဲအပိုင်းနဲ့ခွဲပြီးလုပ်မှာလားဆိုတော့သုံးသက်ချက်တွေလည်းရှိတာကိုကျွန်တော်တို့တွေ့ရတယ်ကဲလို့ရွေးကောက်ပွဲလုပ်ပြီးနောက်ဒုတိယမေးခွန်းကဘယ်သူကမဲပေးမှာလဲဆိုတဲ့ကိစ္စပေါ့နော်။တနက်ထောက်ပြီးမဲပေးခိုင်းလို့လည်းမရဘူး။ဘာကြောင့်လဲဆိုတော့မဲပေးခြင်းမပေးခြင်းဆိုတာလူတူးချင်းစီရဲ့အခြေခံအခွင့်အရေးတစ်ခုဖြစ်ပါတယ်။ဆိုတဲ့အခါကျတော့အခုစစ်ကောင်စီကလုပ်မဲ့ရွေးကောက်ပွဲကိုဘယ်သူကမဲထွက်ပေးမှာလဲဆိုတာလည်းမေးခွန်းတစ်ခုဖြစ်ပါတယ်။စစ်ကောင်စီကိုထောက်ခံတဲ့သူနဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီကိုထောက်ခံတဲ့သူနဲ့တိုင်းသားပါတီကိုထောက်ခံတဲ့သူတွေပဲထွက်ပြီးတော့မဲပေးနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့ဒါဆိုရင်အခြေခံဥပဒေအရဆိုရင်ပတ်မှတ်ချက်တဲ့မပြည့်မီဘူးဆိုရင်ရွေးကောက်ပွဲမြည်တယ်လို့ကျွန်တော်တို့ပြောလို့မရဘူးပေါ့နော်လုံခြုံရေးကိစ္စပြောမယ်ဆိုရင်လည်းဒီနေ့ဒီချိန်မှာတော့မှစစ်ကောင်စီရဲ့ဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဒီသူ့ရဲ့လုံခြုံရေးအတွက်တောင်မှသူစိုးရိမ်နေရတဲ့အနေအထားတစ်ခုဖြစ်တယ်ဒါကြောင့်နောက်နှစ်မှာရွေးကောက်ပွဲတစ်ခုကျင်းပနိုင်မှုဆိုတာအတော်ခက်ခဲတဲ့ကိစ္စတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နောက်နံပါတ်2အချက်ကတော့ညောင်နှပင်ကိုကျွန်တော်ပြင်နေတာကိုတွေ့ရတယ်။ညောင်နှပင်ပြင်နေတယ်ဆိုတာကိုလည်းသူတို့သတင်းစာတွေမှာခဏပြတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်လူတွေရဲ့အတွေးမှာသုံးသက်သူတွေရဲ့အတွေးမှာမြင်ဝင်လာတာကဖွဲ့စည်းပုံကိုပြင်ပါလား။ဒီဖွဲ့စည်းပုံပြင်ဖို့အတွက်ကိုလည်းတိုင်းသားအဖွဲ့တချို့အောင်တိုင်းသားပါတီတချို့အောင် EAO တချို့အဖွဲ့တွေအောင်စစ်တပ်ကိုပဲမူတည်ပြီးစဉ်းစားတဲ့အဖွဲ့တချို့ကလည်းဒီဖွဲ့စည်းပုံပြင်ရေးကိစ္စကိုပြောလာတဲ့အတွက်ကြောင့်သူ့အနေနဲ့လမ်းခွကိုစဉ်းစားထားတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်တကယ်လို့အခြေအနေတည်ငြိမ်မယ်ဆိုရင်တော့သူကရွေးကောက်ပွဲကိုကျင်းပလို့ရတယ်အခြေအနေမတည်ငြိမ်ဆက်ထိန်လို့မရတော့ဘူးဆိုရင်တော့သူကအခုအခြေခံဥပဒေပြင်ဆင်ဘက်ကိုဇောင်းပေးပြီးတွားနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဒီရွေးကောက်ပွဲကိစ္စနဲ့ပတ်သက်လို့ကတော့မြန်မာပြည်ထဲမှာပြည်သူလူထုကတော့ဒီစစ်တပ်ကတိုင်းပြည်အာဏာကိုအဓမ္မရယူတဲ့ကိစ္စအပါအဝင်နောက်ဆက်တွဲဖြစ်လာတဲ့ကိစ္စတွေမှာပြည်သူလူထုကိုတပ်ဖြတ်တဲ့ကိစ္စတွေအစုလိုက်ပြုံလိုက်တပ်ဖြတ်တဲ့ကိစ္စတွေလှုပ်ဆောင်ချက်တွေပေါ်မှာပြည်သူလူထုကတော့ထောက်ခံဖို့အရန်အားနည်းပါတယ်ဆိုတော့နိုင်ငံတကာကရောဒီပေါ်မှာဒီစစ်ကောင်စီကလုပ်မဲ့ရွေးကောက်ပွဲပေါ်မှာဘယ်လိုသဘောထားတွေရှိလာနိုင်လဲဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ပါအောင်ပေါ့ကျွန်တော်အဲ့မေးခွန်းမဖြေခင်ကျွန်တော်တခုဖြေပြောချင်တယ်ဘာလဲဆိုတော့ဒီနေ့ဒီချိန်မှာရုရှားသိမ်းပိုက်ဖို့ကြိုးစားနေတဲ့ယူကရိန်းမှာဘာကြောင့်ယူကရိန်းပြည်သူတွေကပြန်နိုင်နေတယ်လဲပေါ့ဇယ်လင်စကီဦးဆောင်ယူကရိန်းဆိုတာပြန်နိုင်နေတယ်လဲဆိုတဲ့အချက်ပေါ့အဲ့မှာနိုင်ငံတကာ forum တွေ conference တွေ key မှာလုပ်တဲ့ conference တွေကိုကျွန်တော်လေ့လာမယ်ဆိုရင်အချက်တွေအများကြီးကိုကျွန်တော်တွေ့ရတယ်နံပါတ်1အရေးကြီးဆုံးချက်ကတော့ပြည်သူလူထုကနေပြီးတော့ဒီယူကရိန်းစစ်တပ်နောက်ကနေပြီးယူကရိန်းအစိုးရနောက်ကနေပြီးအပြည့်အဝထောက်ခံတာပဲဖြစ်တယ်ဒါကြောင့်ဒီရုရှားတွေကနောက်ကိုပြန်လန်သွားတာကိုကျွန်တော်တွေ့ရတယ်ပြီးတော့ဒါအပြင်လက်နက်ကန်တိုက်တဲ့အခါမှာလဲစစ်တပ်ထဲမှာမပါတဲ့လူငယ်လူရွယ်တွေကစသူတို့ IT technology တွေရောအကုန်လုံးသုံးပြီးတော့စစ်တပ်ကိုကူညီနေတဲ့ကြောင့်ယူကရိန်းကိုသိမ်းဖို့ကြိုးစားတဲ့ရုရှားနောက်ကိုပြန်လန်တာကိုတွေ့ရတယ်ပေါ့ပြောချင်တာပြည်သူကအဓိကကြတယ်ဆိုတာတွေ့ရတယ်ပေါ့နော်ဆိုတော့မြန်မာပြည်မှာဆိုရင်လည်းကျွန်တော်ထင်တယ်စစ်ကောင်စီဆိုတာတကယ်လူတို့ရဲ့အယွန်းမုံဆုံးဖွဲ့စည်းတစ်ခုဖြစ်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါအပြင်အဲ့စစ်ကောင်စီကပဲအခုလိုရွေးကောက်ပွဲကိုလုပ်ခဲ့မယ်ဆိုရင်လည်းရွေးကောက်ပွဲကိုလက်မခံတဲ့အကြောင်းကိုအမေရိကန်ပါဝင်နိုင်ငံတချို့ကနေပြောခဲ့ပြီးသားဖြစ်တယ်ဒါပေမဲ့အမေရိကန်အပြင်အထူးသဖြင့်အရေးပါတဲ့အိန္ဒိယနိုင်ငံတွေအာဆီယံနိုင်ငံတွေတရုတ်နိုင်ငံအိန္ဒိယနိုင်ငံတွေကနေရွေးကောက်ပွဲကိုဘယ်လိုရပ်တည်မလဲဘယ်လိုပြောမလဲဘယ်လောက်ထိဒီရွေးကောက်ပွဲကတရားမျှတပြီးလွတ်လပ်မှုရှိမလဲဆိုတဲ့စံအနေနဲ့တိုင်းအောင်မှာဖြစ်ပါတယ်
ဆိုတဲ့အခါကျရင်တော့ဒီလိုပုံစံနေနဲ့ပဲရွေးကောက်ပွဲကိုသွားမယ်ဆိုရင်တော့ကျွန်တော်ထင်တယ်ရွေးကောက်ပွဲကိုလည်းဒီမှာရှိတဲ့နိုင်ငံတွေအများစုကလက်ခံဖို့အရန်ခက်တယ်လို့ကျွန်တော်သုံးသပ်ပါတယ် ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်ကိုကျော်ခ